3-9မရှိနဲ့အာဆင်နယ်ကိုရှုံးပြီးတော့ကျွန်တော်တို့မန်စီးတီးတဲ့ community တိုင်းလူပွဲမှာဒါအာဆင်နယ်ကိုရှုံးပေးခဲ့ရဖြစ်ပါတယ်ဒီပြကြီးပက်ကွာဒီယိုလာများလွမ်းမိတဲ့ညီကိုတွေရှိကြသေးလားနီးပြကြီးကွာဒီယိုလာကိုလွမ်းမိတဲ့ညီကိုတွေများရှိကြသေးလားအဲ့တော့ဒီညအာဆင်နယ်ကိုကျွန်တော်တို့မန်စီးတီးရှုံးသွားတဲ့အဓိကအကြောင်းရတော့နီးပြအကြောင်းပဲဗျာသိလားနီးပြမာရက်ကာရဲ့လူထုတ်ပုံတွေဟိုမဟုတ်တာပေါ့နော်ကျွန်တော်အမြင်ပြပြတာကပထမပိုင်းမှာကလေးကကွဲလည်မှာကိုပါစစ်လို့ကစားသမားမျိုးမထည့်ပဲနဲ့ဒီကိုကောစားလက်ကိုထည့်သုံးထားတော့မှဒီတဲ့အခြေအနေဟာအောင်မယ်ပြီးလို့ရှိရင်မတ်ကေဟီလိုမာရီဂျိုးရှိတဲ့ဘတ်တာမျိုးဘာလို့အရက်ကောင်မှထိုင်ခန်းခဲ့ရလဲဟုတ်လားပြီးလို့ရှိရင်ကျွန်တော်ဒီကွင်းလည်ပါဗျာဒါချာကီတို့ဘာလို့သုံးခဲ့တယ်လေဗျာဒါလည်းတစ်ချက်ပြီးလို့ရှိရင်ဒီတိုက်စစ်မှာဒုတိယပိုင်းမှာရောက်လာသိမကြသေးဟာလန်ကြီးကိုလဲပစ်လိုက်တဲ့အခြေအနေတစ်ခုဗျာဟာလန်လို့ကစားသမားမျိုးကြီးကိုလဲထုတ်ပလိုက်တာဗျာဘာမို့လို့လူကောင်မျိုးနဲ့ထည့်ပလိုက်တယ်ဗျာလဲပလိုက်တယ်ဗျာအဲ့တော့ဟာလန်ကဒါတကယ်လို့ပွဲကြီးဒုတိယပိုင်းပွဲပြီးကနေလေးပါတချို့ခြံလေးတွေဟာလန်လို့ကစားသမားမျိုးလာရှိကြီးဂိုးနိုင်မဲ့ခြံလေးတွေအများကြီးရခဲ့တယ်ဗျာသိရမလားဘာဖြစ်ဖြစ်တစ်ဖက်တည်းကအာဂျီတာနဲ့အာဆင်နယ်ကဒီကျွန်တော်တို့ဟိုဗာလေသူကအသားကြပြီးစားစကွက်နဲ့အသားကြပြီးစားညီးပြနဲ့ရှင်ပြိုင်ခဲ့တယ်ကိုရီအသေးအကြမြေဆန်းခရမ်းပြိုးခဏလူစားလဲတာဗျာ6ရောက်ထိလာပြီးလဲပလိုက်တယ်ဗျာစဉ်းစားကြည့်တယောက်မကောင်းလဲတယ်တယောက်မကောင်းလဲတယ်တောက်လျှောက်လူစားတွေလဲတယ်ဒီကြားထဲမှာဒိုကူကနာဝါသေးလားမသိဘူးเนาะဒိုကူရဲ့တန်အချင်းကဘယ်လိုဖြစ်သွားလဲတော့မသိဘူးဟိုဖလားကမရတာတိတ်တဖို့မရှိပါဘူးဒီဖလားဒါရှုံးသွားလို့ဒီစကားပြောရမဟုတ်တော့အဓိကကစားပုံကစားခံရတော့ဒီပုံစံနဲ့ဆိုတော့မာရက်ကာနဲ့ရှေ့ဆက်နှစ်ပါးသွားမှာအဆင်မပြေဘူးတော့အဆင်မပြေဘူးဆိုတာညီးပြဒီလိုမျိုးလုပ်လို့မရဘူးပရီးမီးယားလိဂ်မှာဒီပုံစံနဲ့မရဘူးဒီလိုမျိုးတယောက်ဟိုထားပါတော့အခုကမြေဆန်းခရမ်းပြိုးမလို့ဗျာသိရမလားအစာဘိုင်းပွဲပထမဆုံးပွဲသူလည်းခုမှကန်ရတာဆိုဗျာဟိုရှေ့ရခြေစမ်းပွဲတွေအသိလူမစုံခဲ့ဘူးလေနော်ဒါပေမဲ့လူထုတ်ပုံညံ့တာတွေပြီးလို့ရှိရင်ဒီကျွန်တော်မတ်တီးရဲ့နူးနဲ့လိုကစားမမျိုးထည့်ရမှာကညာဘက်ချမ်းမှာဆိုလည်းဒီခူစာနို့ကိုထားထားတယ်ထားပါတော့ဒါမျိုးတွေပေါ့ဟိုနောက်ဆုံးနှစ်ချုပ်ပြောမှဆိုတော့နီးပြကြီးမာရက်ကရဲ့လူထုတ်ပုံညံ့ခဲ့လို့အာဒီတာရဲ့စကေးတွေတက်ခနစ်တွေကိုမရှင်နိုင်ခဲ့လို့ဒီဘက်ရှုံးခဲ့တာဖြစ်ပါတယ်အဲ့တော့ကွာဒီလာလွမ်းတဲ့ညီကိုတွေများရှိကြလားကိုမတ်မှာဝေရောက်ဆွေးနွေးကြအောင်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ